ီမှာယောတက်ကမမြင်ရတဲ့ဖျားစကားကိုဘယ်လောက်ထိနားထောင်လဲ။ तू ကနေ့တိုင်းမှာဖျားစကားကိုနားထောင်တဲ့အလစ်အချင်းရှိတော့ကောင်းကင်တမန်ရဲ့အိမ်မက်ထဲမှာလာပြောတဲ့စကားတော့ तू နားထောင်တာဖြစ်တယ်။ Wow! Hallelujah! Amen! ဒီနေ့တင်တဲ့ကျွန်မတို့တက်တဲ့မှာကောဒီနေ့အဲ့လောက်ထိကိုယ့်ရဲ့ rate ကိုတိုးမြင့်ထားပြီလား။ဖျားစကားကိုငါနားထောင်တဲ့ချိန်မှာဒီနေ့ပြီးပြည့်စုံစွာနားထောင်မယ်။တချို့ကရှိမှလို့နားထောင်တယ်။နောက်မှနားထောင်။ဟုတ်လား။နောက်တချို့တွေကတော့50ရာခိုင်နှုန်းနားထောင်တယ်။50ရာခိုင်နှုန်းနားထောင်တယ်လို့ရှိတယ်။ဒါပေမဲ့ရောတက်ကအရင်ထူးစက်တာပဲ။100% တိတိကျကျနားထောင်နေသူဖြစ်တယ်။ Hallelujah ။ဒါကြောင့်မို့ဒီနေ့ရောတက်ကိုဖျားခင်ကစိတ်ဝင်စားတဲ့သူဖြစ်တာဖြစ်တယ်။ယောတက်ကသူ့နေတဲ့တိုင်းမှာအေးစစ်စစ်နေလို့ရပြီမဲ့လေတမဲဖျားတခင်ကသူ့ကိုအဲ့ဒီမှာမနေနဲ့နော်အကတုပြီကိုပြေးပါလို့ပြောတဲ့အခါမှာဒီနေ့စဉ်းစားကြည့်ပါသူ့မှာနော်နော်မိန်းမနဲ့ကိုယ်ဝန်ဆောင်တဲ့တခါတည်းပြေးရတာဖြစ်တယ်ဒီညမှာကျမဘာကိုပြပတ်ချင်ကျမတို့တက်တာချင်းမှလည်းဒီနေ့ကျမတို့နေချင်တဲ့နေရာကိုနေချင်တဲ့ဖျားထားတဲ့နေရာမှာနေဖွဲ့မဲ့ဆန္ဒရှိဖို့လိုတယ်ဖျားစိတ်ဝင်စားတဲ့သူကဘယ်လိုဖြစ်လဲဖျားထားတဲ့နေရာမှာအကောင်းဆုံးအတက်ရှင်တဲ့သူဖြစ်တယ်ဖျားထားတဲ့ကာလာတီတူဟာနင်းနေခဲ့တာဖြစ်တယ်။ဖျားပြန်လာပါဆိုမှတူဟာပြန်လာတာဖြစ်တယ်။သူ့ဘဝကိုကျမတို့ကြည့်မယ်ဆိုရင်ဒီတူဟာဖျားအတွက်ပါလုပ်ခဲ့လဲဆိုရင်ဒီနေ့ဒီနေ့သူ့ရဲ့တက်တာမှာဖျားရဲ့အလိုတော်ကိုဒူဝင်ခံခဲ့တာဖြစ်တယ်။အာမင်။အဲ့ဒီနေ့ဖျားကင်စိတ်ဝင်စားတဲ့တူဟာဘယ်လိုမျိုးလို့ဆိုဒီနေ့စိတ်နှလုံးတန့်ရှင်းတဲ့တူဖျားစကားပြောရင်ဖျားရဲ့အတန်ကိုနားထောင်တဲ့တူဟာဖျားရဲ့စိတ်ဝင်စားခြင်းခံရတဲ့တူဖြစ်တယ်။တဲ့တတတဲ့မှာလေဖျားရဲ့နော်စိတ်ဝင်စားခြင်းကိုခံချင်တယ်ဆိုအမြဲတမ်းဖျားစကားကိုနားထောင်ပါဖျားစကားကိုအမြဲတမ်းဖျားအတန်ကိုရှာပါဒီနေ့ဒီညလာတာတင်ဖျားအတန်ကိုလာပြီးနားထောင်နေတာဖြစ်တယ်ဒီနေ့အဲ့ဒီလူကိုဖျားတခင်ကကြီးမားတဲ့ကောင်းကြီးတွေပေးမှာဖြစ်တယ်ဟာလေလုယာအမေဒီနေ့လူတွေစိတ်ဝင်စားတယ်ဆိုတော့ဘာမှမတိတ်မထူချောင်ဖျားရဲ့စိတ်ဝင်စားခြင်းခံရတော့တင်ထူချားမှာဖြစ်တယ်ဒီမှာရတာစိတ်နှိမ်ချတော့သူဒီကျမတို့တတကျမဖယားရဲ့စိတ်ဝင်စားခြင်းခံရတဲ့သူဖြစ်ပေါ်နေကျမတို့ကအမြဲတမ်းနှိမ်ချဖို့ရတဲ့လူအတာဖြစ်တယ်ကျမတို့ကနှိမ်ချလေလေဖယားတခင်ရဲ့ကောင်းချီးပေးခြင်းဖယားတခင်မျက်နှာတာတင့်ပေါ်မှာတက်ရောက်မှာဖြစ်တယ်မာရိဟာထူးခြားတဲ့သူဖြစ်ပါတယ်ဖယားတခင်မျက်စိထဲမှာမျက်စိကျနေတဲ့သူကမာရိဖြစ်တယ်ဒီကနေ့ဖယားတခင်တင့်ကိုမျက်စိကျပါစေဟာလေလုယာဖယားတခင်စိတ်ဝင်စားတော့တင့်ဖြစ်ပါစေအာမင်ဒီမှာကောင်းကင်တမန်ကစကားသုံးခွန်းလာပြောသွားတယ်အဲ့ဒီစကားသုံးခွန်းအရန်ကိုလေးလက်တဲ့စကားဖြစ်ပထမစကားပါကောင်းကင်တမန်ရောက်လာတဲ့ဂျေဇူးတော်ကိုခံရတော့မိမ့်ပါတဲ့ကိုကိုပြောငါဟာဂျေဇူးတော်ခံစားသူဖြစ်တယ်ဒုတိယချက်နေနဲ့မာရိကိုဂါဗီလာကပြောတဲ့စကားတင့်အားမင်္ဂလာဖြစ်စေတည်းမင်္ဂလာရှိတော်သူမြန်မာလိုဆိုမင်္ဂလာပေါ့လေနော်အင်္ဂလိပ်လိုဆို blessed life လို့ပေါ့ကောင်းကြီးခံစားရတယ်ဖြစ်ကိုပြောငါဟာကောင်းကြီးခံစားသူဖြစ်တယ်Hallelujah. Amen. မိတ်ဆွေတင်းနဲ့ကျမတို့ကကောင်းကြီးခံစားနေရတဲ့သူဖြစ်တယ်။ဒီနေရာမှာသာဝရဘုရားတင်းနဲ့အတူရှိတယ်။မိတ်ဆွေတင်းနဲ့ကျမတို့ကားမှာဘသူမှမရှိနေပါစေ။ဖခင်ရှိဖို့ရင်အရေးကြီးတာဖြစ်တယ်။ Hallelujah. ဖခင်ရှိတယ်ဆိုရင်ဒီတင်းနဲ့ကျမတို့တက်တာထဲမှာဒီနေ့ကောင်းကြီးမင်္ဂလာအပြည့်အဝခံစားရမှာဖြစ်တယ်။မာရိရဲ့တက်တာထဲမှာလည်းအတူရှိလို့ပြောတယ်။ဒီမှာပါရတယ်။ကောင်းကင်ဘုံနဲ့ဆိုင်တဲ့အရာ။ကောင်းကင်ဘုံနဲ့ဆိုင်သောအရာတို့ကိုခတ်တဲ့တော့ဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ဒီနေ့တင်နေကျမတို့ပိုင်ဆိုင်ရမှာဖြစ်တယ်။ဒီနေ့ကျမတို့ကလောကအရာတွေပဲကျမတို့ပိုင်ဆိုင်ရမယ်သူမဟုတ်ဘူး။ကောင်းကင်ကအရာတွေကျမတို့ပိုင်ဆိုင်ရမယ်သူဖြစ်တယ်။ဟာလေလုယာ။အာမင်။လောကရဲ့အရာတွေကဘာလဲဆိုကျမတို့မြင်နေရတဲ့အရာတွေဖြစ်တယ်။ဟုတ်လားကျမတို့အဝတ်စားတွေဖြစ်မယ်။ brand အဝတ်စားတွေဖြစ်ဖြစ်မယ်။ငွေရေးချေးတွေဖြစ်မယ်။ဒါပေမဲ့ကောင်းကင်ကအရာတွေကဘာလဲ။ငြိမ်သက်ခြင်းဝမ်းမြောက်ခြင်းချစ်ချင်းကြွယ်ဝချင်းကျမ်းမာချင်းဟာလေလုယာမျက်နှာတာဉာဏ်ပညာဒါကဖျားနဲ့ဆိုင်တဲ့အရာဖြစ်တယ်မိတ်ဆွေဖျားနဲ့ဆိုင်တဲ့အရာလို့ချင်တာလောကပေးတဲ့အရာလို့ချင်တာဟာလေလုယာအမေဒီနေ့ကောင်းကင်ဘုံနဲ့ဆိုင်တဲ့အရာကိုကျမတို့ဖျားကပေးမယ်လို့ဂရုပေးထားတာဖြစ်တယ်ဖျားကတူစိတ်ဝင်စားတဲ့သူတွေကိုကောင်းကင်နဲ့ဆိုင်တဲ့အရာကိုပေးတဲ့ဖျားခင်ဖြစ်တယ်